ပရိသတ်များအားလုံးပဲမင်္ဂလာပါရှင်။ DIY season ကနေပြီးပရိသတ်များအားလုံးကိုကျေးဇူးတင်ပါတယ်။ဒီနေ့ဘာလို့ရှင်လဲကဘာလို့ပြမလဲဆိုတော့ရန်ကုန်မှာအလုပ်အလွယ်ကူတယ်။ဒါပေမဲ့လဲလေးရောနည်းနည်းဝင်နေပါတော့။ဒါပေမဲ့ရန်ကုန်မှာလာတယ်ရှင်လဲကချင်းလုံးကိုလုပ်ပြပေးတော့မှာဖြစ်ပါတယ်။ဒီနေ့ဆိုလို့ရှင်ဒါအိမ်မှာကိုအလှဟားလို့လည်းရရဲ့။အိမ်မှာရှင်ကလေးလေးပစ္စည်းပစ္စည်းအားတဲလေးကိုလည်းစုပြီးထည့်ရလို့ရရဖြစ်ပါတယ်။ကဲဒီတော့ရှင်လဲအတူလိုက်ပြီးခောက်ကြည့်ရအောင်နော်။ကြတော့ဒီတော့ဒါဒီချင်းလေးလုံးခောက်ဖို့အတွက်ဘာတွေလိုအပ်မလဲဆိုလို့ရှင်ကြတော့ဒီလို A4 ပေါ့နော်ဒါကာလာပေပါဖို့ကာလာပေပါ2ရောင်လိုပါမယ်2ရောင်ကမှ1ရောင်ကိုကျတော့ရှင်းလို့ဒါ5 cm 12 cm ဆောင်လေးခောက်မယ်ပေါ့နော်ဖြတ်မယ်ပေါ့ဖြတ်ပြီးလို့ရှင်ကျတော့ဒီလိုမျိုးဟာကို88ခုလုံးမှာဖြစ်ပါတယ်88ခုခောက်အောင်ပါပြီးတော့ဒါအယောင်မတူတဲ့နောက်ထပ်ကာလာပေပါ1ရောင်ပေါ့နော်အဲ့1ရောင်ကိုကျတော့ရှင်လို့26ခုလုံးမှာဖြစ်ပါတယ်ပြီးတော့နောက်တစ်ခုကကျတော့ရှင်လို့ဒီလိုမျိုး A4 ပေပါ legal လေးရပါတယ် A4 လေးရရပေါ့နော်ဒီလိုမျိုးကာလာပေပါ1ရောင်ထပ်လုပ်ပါမယ်ဒါကတော့ရှင်လို့စောင့်ဝိုင်းဝိုင်းမှုအတွက်ပဲဖြစ်ပါတယ်နောက်ထပ်လိုပဲပစ္စည်းအားကျတော့ရှင်လို့ကော်ဘူးလုံးမှာဖြစ်ပါတယ်နောက်တစ်ခုကတော့ထောက်ချုံလုံးမှာပါရှင်လို့ဒါစောင့်ဝိုင်းဝိုင်းမှုအတွက်ပဲဖြစ်ပါတယ်အခုကတော့ကကြီးလိုပါဖြစ်ပါတယ်။ကြည့်တော့လို့ရှိရင်ကျွန်တော်တို့အစပြုခောက်ကြည့်ရအောင်။ကြည့်တော့လို့ရှိရင်ဘုရှင်တို့အစပြုခောက်ကြည့်ရအောင်။အရင်ဆုံးရှင်လက်ကဒါ5 cm 12 cm ပေါ့နော်။အဲ့ဒီစာမျိုးကိုအရင်ဆုံးခောက်ပြပါမယ်။ဒါ5 cm 12 cm ပါပဲပါရှင်။ရှင်လက်အရင်ဆုံးဒါတဝက်ခောက်လိုက်ပါမယ်။ကျွန်တော်ဒီခောက်ထားတဲ့ဒီဟာကိုတဝက်ထပ်ပြီးတော့ခောက်ပါမယ်ကျွန်တော်ဒီခောက်ထားတဲ့အရာကိုပဲထပ်ပြီးတော့တဝက်ထပ်ခောက်ပါမယ်ထောက်ထားတဲ့ခောက်ရိုးရှိရပေါ့နော်အဲ့ခောက်ရိုးကိုတဝက်ထပ်ပြီးတော့ခောက်ပါမယ်ဒီလိုဒီခောက်ထားရအောင်ထပ်ပြီးထပ်လိုက်ပြီးခုထပ်လိုက်မယ်ပေါ့နော်အဲ့ဒါကျွန်တော်တို့ဒါခောက်ရိုးဟာလေးရပါပြီကျွန်တော်ကလူမျိုးဟာကိုကျွန်တော်တို့တစ်ခုကို26ခုပေါ့နော်ကျွန်တော်တို့ဒီတစ်ခုမျိုးတစ်ခုလို့ခိုးတဲ့ကို26ခုလို့ပါတယ်အဲ့တော့လူမျိုး26ခုကိုမှကျွန်တော်တို့3ခုလို့မှဆိုတဲ့အတွက်လူမျိုးအယောင်တယောင်ရောပဲ88ခုခောက်ရမှာပါပြီးတော့ကျွန်တော်တို့ဒါနောက်ထပ်တယောင်ပေါ့နော်မတူတဲ့အယောင်တယောင်ထပ်ပြီးခောက်ပါမယ်ဒါလည်းဒါ5 cm 12 cm ဆိုင်းပါပဲဒီလိုကနလူမျိုးပဲတဝက်ခောက်လိုက်ပါမယ်ဒီလိုနောက်ခောက်ထားတဲ့အတိုင်းပဲတဝက်ထပ်ခောက်ပါမယ်ဒီအရောကြတော့ကျွန်တော်ထပ်ပြီးခောက်ဖို့မလိုပါဘူးကျွန်တော်ကဒီအပြန့်အတိုင်းခောက်ထားပြီးသားအပြန့်အတိုင်းလေးပဲလိုတာပါအဲ့တော့ကျွန်တော်ဒီအောင်ပြန်ထားလိုက်မယ်ကဲပြီးတော့ဒါဆိုလို့ရှိရင်ကျွန်တော်ဒီလိုမျိုးဟာကို88ခုရပြီဆိုလို့ရှိရင်ကျွန်တော်စပြီးတော့ဆက်ပါမယ်အဲ့တော့ကျွန်တော်ဒီမှာချိန်ထားတဲ့လူမျိုးထောက်ခောက်ထားတဲ့အရာလေးရှိရပါတော့အဲ့ဒီခောက်ထားအရာလေးကျွန်တော်ဒီလိုထည့်မယ်ပေါ့နော်ဒီအောင်လုံးထားမယ်ပြီးလူမျိုးလေးထည့်လိုက်ပါကျွန်တော်ရောပါပြီကျွန်တော်ဒီမျိုးဟာလေးကိုတစ်ခုကိုလူမျိုးတစ်ခုရဖို့အတွက်ကို26ခုခောက်မှဖြစ်ပါတယ်အဲ့တော့ကျွန်တော်26ခုဒါရှင်လည်းကတော့တချို့ခောက်ထားပြီးသားရရှိရပေါ့နော်အဲ့တော့ရှင်လည်းအသေးစိတ်တော့မခောက်ပြတော့ဘူးကဲဆက်ပြီးကြည့်ရအောင်ကဲဒါဆိုလို့ရှင်ကျွန်တော်အခု26ခုခောက်ထားရတဲ့ဟာပေါ့နော်26ခုခောက်ထားရတဲ့ဟာကိုကျွန်တော်တစ်ခါထပ်ပြီးတော့ဆက်ပါမယ်အဝိုင်းလေးရောက်ပါပြီ။ကျတော့လူမျိုးအဝိုင်းလေး3ခုလောက်ဖို့အတွက်ကိုကျွန်တော်ကနောက်ခောက်ထားတဲ့အဝိုင်းလေးတွေပေါ့နော်။အဲ့88ခုလိုတာဖြစ်ပါတယ်။ကိုရှင်ကဒီ3ခုကခောက်ပြီးသားဖြစ်ပါပြီ။ဒါရှင်ကတစ်ခုကတိုးပြီးတော့ခောက်ထားတာပေါ့နော်။ဒါပြည့်တဲ့တော့တစ်ခုကအစမ်းနမူနာပြတာပါ။ကဲကိုရှင်ကဒါလေး3ခုကိုဆက်မှာဖြစ်ပါတယ်။ဒီလိုရှင်ကအရင်ဆုံးတိုင်းကြည့်လိုက်မယ်ပေါ့နော်။ဘယ်လိုမျိုးဖြစ်မလဲဆိုတာ။အရှင်ကဒီ3ခုကိုဆက်မှာဖြစ်ပါတယ်။ကဲကိုရှင်ကတော့ဒါ3ခုရသွားပြီဆိုတော့ကျတော်အမပိတ်ဖို့အပိတ်လေးလုပ်ပါမယ်။အဲ့ရှင်လက်အမပိတ်ဖို့အပိတ်လုပ်မယ်ပေါ့။အဲ့တော့ရှင်လက်ကဒါစဝိုင်းဝိုင်းမှာဖြစ်တဲ့အတွက်ရှင်ထောက်ချုံသုံးပါမယ်။ထောက်ချုံသုံးမယ်။ထောက်ချုံသုံးရှင်လက်လား။ဖပြဆောက်ဟက်တွေရယူလိုက်မယ်ပေါ့နော်။ရှင်လက်ဒါအဝါအဝဲသုံးပါမယ်။အဝါဖြစ်တဲ့အတွက်ပိတ်ရှင်လက်ဒါငါထားလိုက်မယ်။
င်းအတွက်ဒါနည်းနည်းထပ်ပြီးချက်မယ်เนี่ยตีต่อไปเนี่ยตัวทวีขึ้นเลยเนาะโอเคอาชละกูตะจีนเนี่ยเนี่ยไปมั้ยပြီးလို့ရှိရင်ကျွန်တော်ဒီနားကိုကျွန်တော်တိတ်ခက်ပြန်ကတ်မှာဖြစ်တယ်ဟုတ်ကော်နက်ကတ်မှာဖြစ်တယ်လို့ကျွန်တော်နားရည်ရထပ်ပြီးတော့ပြက်လိုက်မယ်ပေါ့နော်ပြက်ဆိုရင်အများပေးသလိုမျိုးပါပဲအဓိကတော့အဲ့လိုရှိလက်ဒါဆော်ဝဲလေးကိုညက်ပြီးသွားပြီဆိုလို့ရှင်ကျွန်တော်ဆန်းထည့်စီမယ်ပေါ့နော်โอเคဒါရဆိုလို့ရှင်ကျွန်တော်ဒါကော်လေးတုတ်ပါမယ်အဲ့တော့ရှင်ကျွန်တော်နောက်တစ်ဆင့်ကိုဆက်ပြီးတော့ပါမယ်။အဲ့ဒါကတော့ကျွန်တော်ဒီ3ခုကိုကျွန်တော်တို့ဆက်မှာဖြစ်ပါတယ်။အဲ့တော့ဘာနဲ့ဆက်မလဲဆိုတော့ကျွန်တော်ကပြောရဲပေါ့နော်။ကျွန်တော်ကခောက်ထားတဲ့ဒါအနီရောင်အဖြောင်လေးနဲ့ဆက်မှာဖြစ်ပါတယ်။ကဲစားပြီးစကြည့်ရအောင်။အော်ရှင်ဒါကိုဒီ3ခုအရင်ဆုံးညီအောင်ထပ်လိုက်မယ်။အဆိုရှင်တို့ဒီအနီးလေးကိုဘယ်နှခုကတ်ရမလဲဆိုရှင်တို့73ခုကတ်ရမှာဖြစ်ပါတယ်။ကဲထပ်ပြီးကတ်ကြည့်ရအောင်နော်ကဲအခုရှင်တို့ဒါအကုန်လုံးထည့်ပွားဆိုလို့ရှင်တို့ဒီအောက်မှာထွက်နေတဲ့အစာလေးကိုလိုက်ပြီးတော့ကတ်မယ်ပေါ့နော်။ကျွန်တော်အခုကောနဲ့ကတ်ပါမယ်ကဲအခုဆိုလို့ရှိရင်ရှုလိုက်တာထက်ကဒီလိုနည်းဟာလေးကိုကောနဲ့ကတ်ပြီးသွားပြီဆိုတော့အခုရှင်တို့ဒါချင်းလက်လက်လာလေးတလုံးရရှိသွားပြီပဲဖြစ်ပါရဲ့။ဒါပရိသတ်တို့ကဒါလုံးဟာကခေါင်းဟာတော့လွယ်ပါရဲ့။ဒါပေမဲ့နည်းနည်းလေးလက်ဝင်နေပေါ့နော်။လုံးဟာအချိန်လေးကြာရဲ့ဆိုတော့ဒါပေမဲ့လုံးကြည့်ကြည့်ပါ။ကိုယ်ပိုင်လုံးဖြစ်ရလာအရာကတကယ်ကိုမှခံစားလို့ကောင်းမှာပါရှင့်။
แกอกุสรุษရှင်เนาะอย่างกูมาหลับไปได้ซินเนลงกูยาทาวอยู่ဖြစ်ပါတယ်ถ้าประชาชนก็ด่าลงอ่ะล่ะก็ลွယ်เลยป่ะเนาะอดิก็เข้าอ่ะล่ะก็ลွယ်တယ်ဒါပေမဲ့อัญญาကြီးลงอ่ะฉิเตตัวละเล็กๆเนเน่ဝင်มาတယ်ဒါပေမဲ့ด่าลงจี้ๆป่ะไอ้มาโกเรนลงจี้ลูกป่ะเนาะด่าโกลွယ်ลงๆย่าล่ะได้ขันทางกูก็ตะแกงกูมาก้าวมาได้แช่ပြီးတော့ด่าโกไอ้มาป่ะเนาะปิสิเตเต้เล่ๆกูก็กะเล่ตุกาวซิโจโรกูเลยด่าแท้ท่าลงย่าได้ป่ะเนาะပြီးปิสิปิสิอ่ะเตเต้เล่ๆกูเลยสุบิแท้ท่าลงย่ามาဖြစ်ပါတယ်ประชาชนละပြီးတော့ตะแกงกูมาไอ้มาท่าลงเลยล่ะได้ป่ะเนาะဒီတော့ชลประชาชนก็เข้าจี้ป่ะပြောชิมมาได้แช่โอเคပါရှင်ဒီနေ့မှာဆိုလို့ရှိရင်ရှင်လည်းကအရန်ခုပါလှပတဲ့ challenge လုံးကိုခောက်ပေးခဲ့ရဖြစ်ပါရဲ့ရှင်။နောက်နေ့မှာဆိုလို့ရှိရင်လည်းဘယ်လိုမျိုးလှပတဲ့ကိုအတွက်ကိုအတွက်ပဲဖြစ်ဖြစ်ပေါ့နော်။တသားမိရဲ့အတွက်ပဲဖြစ်ဖြစ်အရန်ခုမှာအသုံးဝင်တဲ့ဒီဟန်ဝါလေးတွေကိုခောက်ပေးသွားမှာဖြစ်ပါရဲ့ရှင်။ဒီနေ့မှာရှင်တို့ရဲ့အစီအစဉ်ကိုဒီမှာပဲညှနာခြင်းပါရဲ့ရှင်။ကြည့်အားပေးခဲ့ကြပြည်သူများအားလုံးကိုလည်းကျေးဇူးတင်ပါရဲ့ရှင်။ Bye bye